ี่ชั่นแหละจนเมษวยแคมปิ้งบ่เนาะแคมปิ้งน่ะจนย่องนี่จ้ะเลยมอแล้วมอเลยสกาเจอเนเน่ดิซอรี่ที่แคมปิ้งตองแหละล่ะลูกคุณน่ะดีเว้ยดีไปถอดพี่แตล่ะอ่ะจังไม่รู้เนาะอ่ะอะคือถ้าจนตั้นย้ายได้เออแล้วดาโลมาเนเชอรัลไลน์เนี่ยเราย้ายถ่าได้ตะแกตบาวะนี่คันซ้ามั้ยบ่เออตบาวะเนี่ยเออดาคุณน่ะบอกนี้ปัญญาเนี่ยที่จุ่ยจริงบ่เนาะนี่ล่ะว่ะเราဒီနေ့တက်ညီကိုပေါ့เนาะဒါကျွန်တော်က review อ่ะပါဒါတော့ကိုချိုလင်မို့ hand deck อ่ะပါတက် online ဆီอ่ะโอเคကျွန်တော်ဒီနေ့ပေါ့เนาะဒီ Netherlands ကျွန်တော်မိတ်ဆွေရဲ့ camping ပေါ့เนาะ camping ဟာကျွန်တော်ရောက်နေကြတယ်မောလဲမောတယ်စကားပြောတာနည်းနည်းလေး sorry ဒီခံပြီတောင်းတက်လာလို့ခုနလေးဘက်တွေပါထောက်ပြီးတက်လာအားရမလို့เนาะအာအခုဒါကျွန်တော်တန်းရိုက်တယ်တဲ့ဆိုတာဒါလုံးဝ natural line နဲ့ကျွန်တော်ရိုက်ထားတယ်တကယ်တဘာဝဒီခံစားမယ်ပေါ့အဲတဘာဝနဲ့အဲဒါခုနပြောနီးပညာနဲ့ဖြည့်ကျွေးခြင်းပေါ့ဟောအဲတို့မှာ breakfast စားနေမနေ့ကကျွန်တော်တို့ပါပေါ့ဘယ်နိုင်လောက်ရောက်ကြဘူးတို့ဟို2နာရီလောက်တယ်2နာရီဝင်းကျင်လောက်ရောက်ကြနော်2နာရီဝင်းကျင်လောက်ရိုက်တယ်အဲ့ဒါနည်းနည်း short လုပ်ပြီးတော့ဒီမှာအိတ်ကြတယ်ပေါ့နော်ညာတော့ကတော့အဲ့လိုအကျင်းတွေပါကြီးလှုပ်စားတယ်ပေါ့နော်ဒါအခုကတော့ breakfast အာမနေ့ဟို9နာရီဆိုတော့စပြီးကြတာက9နာရီကျော်လောက်ကနေစရတယ်လို့ပြောတယ်ဒါတော့လေ breakfast စပြီးအတိကဟိုနည်းထူးဆန်းတာအရင်ချမ်းတယ်ကွာတဲ့ဒီလာမယ်ဆိုရင်အဲ့လိုဆောင်းနေပါလေပေါ့ဒီကြာလေးအနှွေးတယ်လေးနောက်ပြီးတော့နောက်ဆုံးအရေးကြီးတဲ့တစ်ချက်ကဖက်နဲ့ညက်ဖက်နဲ့လုံးဝမစီနဲ့အဲ့ခုနကပြောရှူးကိုပဲအောက်ကအဆိုးကောင်းကောင်းနဲ့အဲ့လေးလို့တယ်တော်တယ်သွားမယ့်ဟာလေးတွေပေါ့နော်အဲ့ဒီဟာလေးနေနေဆိုရင်ပို့ပြီးအဆင်ပြေတယ်သွားလာတာဘာလို့တော့တကယ်ဟိုအရန်ကမ်ပိန်းဆိုပေမဲ့လေအရန်ဟို smooth ဖြစ်တာပေါ့ဒါ raw ပေါ့နော်တကယ် natural sand လေးတယ်ဆိုတော့ဒါလေးကိုနည်းတော့ view site ပေးရမယ်ကျွန်တော်ကအဲ့ဒါတော့ချမ်းတယ်ညာဘက်တော့တိတ်မအေးသေးဘူးအဲ့တော့အတကုတ်ထအေးရခြေထောက်တွေပါတောင်းတော့လေတေချာအနှေးတွေတွေပါစောင်းနေယူလာမှဆင်ကြည့်ဒီတိုင်းလာဆင်ကြည့်ဟုတ်တယ်စောင်းထူထူပေါ့စောင်းထူထူစောင်းပပမရအောင်စောင်းထူထူမရအောင်ဆိုတော့ကျွန်တော်ကဒီ tag on ness ကတန့်ကြည်စင်ဖြစ်တယ်ပြီးတော့ bro show လင်းမိုးရယ်ပြီးတော့ကျွန်တော်တို့ဒီ preview ကနေပြီးတော့ကိုကျော်ထင်ရယ်ကျွန်တော်တို့ဒီ nation လင်းကိုကျွန်တော်တို့ရောက်နေရယ်အဲတယောက်စီမှာတော့ဒီမတူတဲ့ဖုန်းတွေပါတယ်အဲအတိုင်းမဲ့ကျွန်တော်မှာလည်းဒီ LG ဝင်ပါတယ်အဲဒါတော့ကျွန်တော်တို့ဒီ shade mobile ကနေပြီးတော့ဒီ supporting ပေးထားဖြစ်ပါတယ်ဒီဖုန်းကိုကျွန်တော်ဒီကျွန်တော်ရဲ့နေစဉ်ဘဝတွေမှာသုံးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ဘယ်လိုခံစားရလဲဆိုတာနဲ့ပတ်သက်ပြီးတော့အတူတူလေးကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဆိုတော့ဖုန်းကတော့တော်တော်လေးတော့ကြည့်ရဲ့ဒီတာမန်ဟိုလက်ထဲမှာကင်လို့တိပြီးတော့ဒီအဆင်မပြေဘူးပေါ့ဗျာဖုံးအကြီးလို့ပြောရင်တော့ပုံမှန်ပဲဒီကောင်မှာကြောက်လို့ရှိရင်တော့ဒီ LG ရဲ့ဒီ flagship feature တွေအကုန်လုံးကိုတော့ထည့်ပေးထားတယ်ဒါပေမဲ့ဒီကောင်ရဲ့ SoC ကိုတော့သူက wait short ထားတယ် Samsung 5G ကိုတုံးထားတယ်ဆိုတော့ 5G တော့ရရတယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့ 5G ကမရသေးဘူးပေါ့ဆိုတော့ဒီဖုန်းကိုတုံးတဲ့ခါမှာကျွန်တော်ဘယ်လိုခံစားရလဲဆိုတော့ဒီကောင်မှာဒီလိုလေးလုပ်လိုက်တဲ့အတွက်ကြောင့်မလို့ဘာတွေပါလဲဆိုလို့ရှိရင်သူမှာကံပြန်မှုတွေပါတယ်ပြီးတော့ဒီ time lapse တွေရိုက်လို့ရတယ်ပြီးတော့ဒီ jewelry view တို့ဘာလို့သိရမလားဒီ selfie view တမျိုးပြီးတော့ဒီ shape back ဒီ from view တမျိုးပေါ့လေအဲ့လိုမျိုးလုပ်လို့ရတယ်အဲဒါပေမဲ့သူ့ရဲ့ကံပြန် mode ကိုတော့ကျွန်တော်တိတ်သဘောမကျဘူးကျွန်တော် daylight တွေမှာပဲအဆင်ပြေတယ်နည်းနည်းအလင်းရောင်ရောသွားပြီဆိုလို့ရှိရင်ဒါကလုံးဝအဆင်မပြေတော့ဘူးပြီးတော့ဒီကောင်ရဲ့ဒီ screen refresh rate ပေါ့လေ refresh rate ကတော့60 hertz only ဘယ်တုံးပေးထားတယ်ဒါပေမဲ့ဒီကောင်ရဲ့ဒီ 4000 mAh battery net ဆိုလို့ရှိရင်ဒီကောင်ရဲ့ battery life ကတော့ကျွန်တော်အတွက်တော်တော်လေးအဆင်ပြေရယ်အားလည်းအားရယ်လုံးဝမထင်ထားဘူးပေါ့လေဒီလိုဖြစ်လာမြဲလို့အဲသူ့မှာ screen ကတည်တဲ့အတိုင်းနှစ်ခုပါတယ်ဒီအပေါ်မှာတစ်ခုအောက်မှာတစ်ခုအဲ့ဒါတော့မှကျွန်တော်တို့ဒီ
ตนี่กองตรงน่ะตรงว่าอเซมบลีเกมเบซอๆบาเบซออเซมบลีพี่รอดีกองเนี่ยดิสเพลย์อ่ะแหละตรงว่าดิแฟลชดิสเพลย์โหลเปียวเลยอ่ะแหละตรงว่าเฮ้ยดอมไม่ช็อตหาพี่รอจนแทตะบ้องไม่จ่าละตะคูอ่ะบาเลยสุดๆရှင်ที่มา moderate profit certificate อ่ะไอ้เราพุ้งนี่อ่ะเลี้ยงเนี่ยได้อะแท้มาดีมาเว้ยเพชๆตามรู้ရှင်ดีหน้าเว้ยเพชๆดิเซฟฟี่แคมเราแทบไปไล่หลุยาเลยだแม้ตรุบลูลงเลยတော့ไม่ติดပါဘူးအဲ့ဒါကျွန်တော်အတွက်ဟုံးွားလဲပို့လေးသွားသလိုခံစားရသလိုသိပ်ပြီးတော့အဆင်ပြေမနေဘူးပေါ့အဲ့ဒါကိုရှိရဲကျွန်တော်ရတော့ဒီကောင်းရဲ့ကင်မရာလဲမဆိုးပါဘူးတော့အဆင်ပြေရဲだแม้သူ့မှာထူးခြားတဲ့တစ်ချက်ကကြာလို့ရှိရင်ဒီကောင်းက white နှလုံးတုံးပေးထားတယ် main တစ်ခုပါမယ်ပြီးတော့နောက်တစ်လုံးကကြာလို့ရှိရင်သူက117 degree တစ်လုံးရဲ့ပြီးတော့120 degree white နှလုံးဆိုပြီးတုံးပေးထားတယ် tally ပါ 2x optical zone တော့ရရတယ်ဒါပေမဲ့သူ့ရဲ့ဒီ lens တွေကတော့ zone lens တော့မဟုတ်ဘူးသူက wide lens ကိုပဲတုံးပေးထားတယ်ဆိုတော့ဒီကောင်ကအသစ်ဆိုလို့ရှိရင်မြန်မာငွေ73ဒင်း74ဒင်းအဲ့လောက်ရှိရဲကျွန်တော် shade mobile မှာဒီကောင်ကိုရောင်းနေတဲ့ဈေးကတော့10ဒင်းကျော်ကျော်လေးပေါ့လေဆိုတော့မဆိုးပါဘူးဒါပေမဲ့ဈေးကတော့တိတ်မတန်ဘူးတော့ထင်တာပဲဒါပေမဲ့လူတော့ရှင်တာပေါ့လေထူးဆန်းတဲ့ဖုန်းကိုင်နေတယ်ဆိုလို့ရှိရင်တော့ကိုင်လိုက်ပေါ့ဒါပါပဲဆိုတော့ see youကျွန်တော်ပကိုးယူမှတော်တဲ့ကိုရောက်တယ်တော်ထားပါတော့ဒါတော်ထဲမှာဖြူးမယ်ပါတော့ဒီကောင်က HPR 10 ਆ ဒီကောင်က HPR 5ဘာกว่าလဲဆိုတော့ပြောရဈေးกว่าတာပေါ့ဒါရှင်းရှင်းလေး HPR 10 9ကနောက်ထွက်တယ်သူ့မှာက Snapdragon 665 series နဲ့ RAM 4GB ပဲသုံးထားတယ်ဒီကောင်ကကျတော့သူ့လက်ဆိုင်ပုံမြင့်သွားပြီကဲ HPR 5ကအရင်နှစ်ကထွက်ထားရယ်ဆိုပေမဲ့လဲဈေးကတော့အခုအချိန်မှာ9သိန်းဝန်းကျင်လောက်ရှိသေးတယ် HPR 10 9ကတော့သူကဈေးက5သိန်းဝန်းကျင်ပေါ့နော်ဟို Sony ထဲမှာနည်းနည်းဈေးတက်နဲ့ကန်လို့ရအောင်ထုတ်ထားတယ်ဆိုတဲ့အတွက်ကြောင့်မို့ features ကတော့ HPR 5 လောက်မစုံဘူး။နောက်ကင်မရာဘိုင်းအနေထားစုဖွဲ့မှုမှာဆိုရင်လေကျွန်တော်တို့ HPR 5ကသူကကင်မရာနောက်က3လုံးပေါ့နော် 12 3လုံးပါမယ်။ main ကတော့12ပေါ့နှစ်ခုလုံး main က12 megapixel ။ကျန်တာကတော့ဟို HPR 10 9မှာတော့12 megapixel 88ပေါ့နော်အဲ့လိုသုံးထားတယ်သူက 4K တော့ရိုက်လို့ရရင်ရမယ်ဒါပေမဲ့သူက Gyro SS 5SS Gyro SS ကမပါဘူးဟို HPR 5မှာကြတော့ဒါသူ့ရဲ့ video ရိုက်တာပါ냐 cinema pro mood တွေပါတယ်ပါတယ်ပေါ့နော် Sony ကတော့ Sony ပါပဲ Sony ကတော့ဟုတ်တယ်မလား Sony ကတော့ဒါကျွန်တော်တို့အရင်တော့ကအရင်ကြိုက်တယ် Sony အနေထားဒီနံပါတ်တစ်ချက်ကကြည့်တိုင်းရင်ကိုကျွန်တော် 21:9 ပေါ့နော်သူ့ရဲ့ ratio လေးကသုံးလို့အဆင်ပြေတယ်နောက်ပြီးတော့နောက်တစ်ခုရှိတယ်ဗျ Sony က Sony သုံးနေကြလို့မဟုတ်ဘူးဆိုတိတ်မကြိုက်ဘူးဘာလို့လဲဆိုတော့အဲအဲ့လိုမျိုးပေါ့နော်ဈေးကြီးတယ် premium look ကတချို့ကလည်း premium look လို့ခံစားရတယ်တချို့ကလည်းမခံစားဘူးကျွန်တော်ကတော့ Sony အရင်တော့ကြိုက်တဲ့အကြောင်းဒီ Sony တွေအကုန်လုံးကျွန်တော်ချစ်တယ်ဒီသူ့ရဲ့ပုံ features လေးတွေကအစားကျွန်တော်သဘောကျတယ်နောက် Sony ရဲ့ထုံးတဲ့အတန်ပေါ့နော်ပြီးတော့ဒီကောင်က HPR 5ကပါပဲ tremendous display တွေပါတော့ကျွန်တော်တို့ဟို Bravia engine ပေါ့နော်ကျွန်တော်အရင်တော့က HPR Z series မှာပါတဲ့ Bravia engine တွေပေါ့နော်တခါ tremendous display ဖြစ်သွားတယ်ဒါလေးတွေကိုသုံးထားတယ်ကင်မရာဘိုင်းအနေထားရကတော့ရိုက်တဲ့ရင်တော့ပိုကောင်းတယ်ဒါတော်တော်များကတော့ Sony ကင်မရာကိုင်တဲ့လူတွေတော့သူ့ရဲ့ features တွေ pro features တွေကတော့ဒါ laboratory ရင်းနှီးတိုင်းပဲတာမန်လူကတော့နည်းနည်းလေးအချိန်ယူပြီးတော့ဒါလေးကိုသုံးရမှာပေါ့ဆက်စချင်းကတော့ Sony ဝဲဒီကောင်ကြီးကကြည့်ဘာကြီးလဲပေါ့ဆိုတဲ့အနေထားမှာဒါပေမဲ့သုံးရင်နဲ့သူကအဲ့လိုမျိုးဖြည်းဖြည်းချင်းငင်းငိမ့်ချင်းသိရမလားတော့ကြောင့်ကြီးတန်းပြီးတော့ကြိုက်သွားတယ်အနေထားမှာတော့မဟုတ်ဘူးသုံးရင်းနဲ့သူကကြိုက်လာတာမျိုး Sony ဆိုတဲ့သဘောကအဲ့ဒါလေးကိုသိထားဖို့တော့လိုတယ်ဒါကျွန်တော်တို့ကိုတော့ဒီလောဆယ်ကျွန်တော်ကိုပေးထားတာကဖုန်းဘားကကျွန်တော်မိတ်ဆွေပေးထားတာပါနှလုံးလုံးကိုပေါ့နော်ရှင်ကြည့်တဲ့အချိန်တွေတခုမှကတော့ဟုတ်တယ်ဗျဈေးကြီးတဲ့ HPR 5က HPR 10 i တဲ့ဆိုင်ကကင်မရာကောင်းတယ်သုံးရတာပြူရတာလည်းသူကပို့ပြီးတော့ဟို smooth ပို့ဖြစ်တယ်ဒါလေးတွေကိုသိထားဖို့တော့လိုတယ်ကျွန်တော်ကတော့လောဆယ်ဒီမှာကဒါကျွန်တော်မိတ်ဆွေရဲ့ဒီ natural land မှာကျွန်တော်တို့ဒါ camp ထွက်ရင်းနဲ့ဒါပေါ့နော်ဟိုစိတ်ဒီမွတ်ချက်ညဲအချိန်မှာလူကြီးမင်းတို့နဲ့တကားပြောတာပါတိတိကျကျကိုသိချင်တယ်ဆိုရင် comparison link နေပါလေကျွန်တော်အောက်ကနေချပေးထားမယ်ဘယ်ဟာပိုကောင်းခြင်းဘယ်ဟာမပိုမကောင်းခြင်းပေါ့နော်လောဆယ်တော့ကျွန်တော်တို့ခဏလေးနေသွားပြီးတော့ကျွန်တော်ဓာတ်ပုံတွေပါရိုက်ပြီးရှောက်ဆန်းလိုက်အောင်မယ်ကျေးဇူးပါအဲ့ဒါကပြရအောင်အားလုံးပဲကျွန်တော် Nature Lens ကနေကြိုးစားလိုက်ပါတယ်အဲကျွန်တော်အခုလက်ရှိကျွန်တော် Nature Lens မှာကျွန်တော်နဲ့အတူ Tag Honesty ရဲ့ Mount တန့်ကြီးစင်နဲ့ review ကကိုကြီးကိုကျော်ထင်လို့ရှိနေတယ်ကျွန်တော်ဒီနေ့အဲ
จอดองเนี่ยยาวเนาะจอดรีวิวลงไปเช่นนั้นแล้วกูเก้ทอดท่าเนี่ยPixel 4a 5G ไปเผื่อไปเลยที่ฟงโอ้Mobile Gallery เนี่ยวิวรีวิวสปูวิทายเนี่ยจอดว่าจานเนี่ยเล่นตัวไหนวะเนาะที่ Pixel 4a โอ้ยังไงไล่ได้เช่นมาจอบาฟิลิมเป็นยังไงสอ Pixel 3 โอ้ยจอดสาบิวก็ที่ด้วยแค่ฟิลิมเปลี่ยนไปเลยพี่ว่ามันส่วนอันนี้ได้ไหม Pixel 4เนี่ย 4a เสียตัวเลยฟีตัวเลยลูกเปลี่ยนเลยแล้วว่า Pixel 3 ฟิลิมแล้วว่าเปลี่ยนไม่ยากหรอกเว้ยเนี่ยตัวเลยดีนับผู้ซีอยู่ตัดไล่ด่ากันตัวเลยเป็นเซลล์จำเป็นตัวสิ so the Pixel 4a 5G ก็มาได้เป็นว่าเป็นโซลูชัน Pixel 4 พิเคดินเนี่ยปุ่มได้ไหมเนาะ Pixel 4 พิเคดินเนี่ยปุ่มได้โอ้โหตัวนับถัดต้นเนี่ยเราจะเป็นมา 4a ส่วนในเมนเนี่ยบัจจัยฟังก์ชันเปลี่ยนเท่าไหร่Pixel 5เนี่ยจะเราไปกว่าตัวเลยสโลดีดิสเพลย์มา 90Hz ป่ารามาป่ารากว่าตัวเลยดีกว่าเรา 60Hz เนี่ยเว้ยนับไปตัวเราแคมเราก็โอ้กองก็เดี๋ยวเราถ้าเราไม่ให้เราปูกองตัวเลยดีกว่ามา 60MP wide camera เนี่ย12 megapixel wide camera น่าลงตรงไม่หายเลย 16 megapixel เรา ultra wide บ่เนาะดีกว่ากูมันนี่อะจะเราคิดดูเท่าไรเช่นเดียวกับเรามาเท่าเช่าใหญ่เลยแต่พอจะเราตู้เย่ videography บ่เนาะ videography อะพี่ว่ามันสูงสุดเลยลงว่า pixel ten เปลี่ยนมีดาวีทุกทีดี stabilization มาบ่ตู้มา preset ดีป่าละเลย heavy usage ด้วยดูนับไปตัวเราดี active usage ด้วยดูป่าเราต้องการดีถ้าจะนั่นพี่ว่าไอ้ด้านนั้นพูดมีเยอะเราต้องรู้ตัวส่วนดี preset เลยดูใหญ่ๆเราตัวดอลลี่เราแต่พอจะเลยนับไปตัวเราดี daylightlighting ก็ง้องยาได้เนี่ยมาโซลูชั่นที่ว่าแคมเราตลอดเลยสว่างเปียปุ่นเนี่ยตลอดเลย saturation ผิดๆเนี่ยดีๆเลยตลอดก้องเนี่ย12 megapixel สุบิเมฮะดีๆอ่ะตลอดเลยเจนเนี่ยชาตัว64108เนี่ยก็ง้องเชฟไฟเลยอ่ะวะเนาะ108ก็เราจะไม่จองได้ว่ะだแม้ตู้เนี่ยที่12 megapixel นี่เนี่ยเปลี่ยนไปได้ดีๆอ่ะตลอดเลยไม่ไปnine mode มาโซลูชั่นเนี่ยโทนี่ละก้องมั้ยdim light นี่มาโซลูชั่นตลอดเลยตีตาได้ตู้เนี่ยดี nine mode ก็ low light มาโซลูชั่นตลอดเลยมา lightingကောင်းတဲ့bright ဖြစ်တဲ့ပုံလေးတကောင်းလုပ်ပေးနိုင်တယ်အဲတခုပဲပြဿနာရှိတာကဘာလဲဆိုတော့အရင် pitch black ဖြစ်တဲ့နေရာမျိုးပဲပေါ့နော်ကျွန်တော် tan ထဲမှာကျွန်တော်ရိုက်ကြည့်တယ်အရင်ကြီးတော့လင်းတော့လင်းမနေပေါ့နော်အရင် noise များပြီးတော့တိတ်ပြီးတော့အဆင်မပြေဘူးဒါလေးတော့တခုကတော့ဒီမှာပြဿနာရှိတယ်ခြားတော့ overall feeling ကတော့ကိုင်းဟာကိုကျွန်တော်တော်တော်လေးသဘောကျတယ်တခုရှိတာကသူ့ရဲ့ဈေးနှုန်းကဒီမှာရောက်နေဈေးနှုန်းကတော်တော်လေးကို8သိန်းဆိုတော့နည်းနည်းလေးတော့ကိုင်းမယ်ဆိုရင်တော့မှတော်တော်လေးတော့စင်းသားရွာမဲ့အဲထဲမှာပါတယ်ပြောမှဆိုလို့ရှိရင်ဒီ Pixel 4 ရအခုလက်ရှိအချိန်မှာဆိုလို့ရှိရင်တထေးဖုန်းတို့တော့ပြောလို့ရတယ်တထေးဖုန်းဖြစ်နေတယ်သူဈေးနေဆိုလို့ရှိရင်လောကတိတိတတ် ACT ညင်ကိုင်းနေတယ်ဆိုလို့ရှိရင်တော့ဒီကောင်ကအဆင်ပြေတယ်ဖုန်းကိုလောက heavy သုံးနေတဲ့သူ gain ဆိုလဲအမှန်ကန်ဆော့မယ်ဆိုလို့ရှိရင်တော့ဒီကောင်ကတိတ်ပြီးတော့အဆင်မပြေတော့ဘူးဒီနေ့တိတိချာချာတိတိတတ်ကိုပတ်တာကို AC လေးပဲကိုင်းနေခြင်းနဲ့နောက်ပြီးတော့ဓာတ်ပုံပဲရိုက်မယ်ဗီဒီယိုပဲရိုက်မယ်ဆိုလို့ရှိရင်တော့ Pixel 4 AR အဆင်ပြေ 5G လည်းပါတဲ့အတွက် future proof လည်းဖြစ်တယ်ကျွန်တော်အနည်းဆုံး Google ဖြစ်တဲ့အတွက် software update တွေလည်းရမယ် 5G ဖြစ်တဲ့အတွက်ကျွန်တော်3နှစ်လောက်ကတော့ AC လေးတုံးလို့ရအောင်ပါ။တော့ဒီကောင်နဲ့ space 2နဲ့ OS တွေ UI တွေတိတ်မကွာတဲ့ကောင်တော့တစ်လုံးရှိသေးတယ်။အဲ့ဒါတော့ခုတိတ်မကြသေးခင်မှာကျွန်တော်မြန်မာနိုင်ငံ official ဝင်လာတဲ့ OnePlus ရဲ့ OnePlus Nord Anten 5G ပဲဖြစ်ပါတယ်။ဒီကောင်ကဈေးကပြောမယ်ဆိုလို့ရှင်နှစ်ခုလုံးကထောက်ဝတိတိလောက်ကိုကွာနေဒီကောင်က4သိန်း official ဈေးကိုဒီကောင်က7သိန်းကျော်တယ်အဲ3နိုင် SOC ကြီးကလည်းတူတယ် 5G ပါရာချင်းလည်းတူတယ် camera setup ဆိုလို့ရှင်လည်းတိတ်ပြီးတော့မကွာဘူးပေါ့နော်အဲ PC ကတော့ပိုကောင်းတယ်လို့ပြောလို့ရတယ်ဆိုမဲ့ဒီကောင်ကလည်းတော်တော်လေးကိုအနေထားတစ်ခုမှရှိတယ်နောက်ပြီးတော့ UI ကဒီကောင်က Google ရဲ့ Store Android နဲ့လာမယ်ဒီကောင်ကလည်းလုံးဝ Store Android နေပါတူတဲ့OnePlus ရဲ့ Oxygen UI နဲ့လာမယ်ကျွန်တော်လက်ရှိသုံးကြည့်ရတော့ပေါ့နော်ဘာကြီးကွာသားလဲဆိုတော့နည်းနည်းလေးပေါ့နော် display ကဒီကောင်မှာ OLED display ကိုသုံးပေးရတယ် 6.2 inch နဲ့ဒီကောင်မှာက IPS LCD display ကိုသုံးပေးရတယ်ဒါပေမဲ့ဒီကောင် 90Hz ပါတယ်တခြားကြည့်ကြည့်လိုက်မယ်ဆိုရင်ဒီနှစ်ကောင်ကကိုင်းအဖီလင်ချင်းရတော့နည်းနည်းလေးရောကွာတယ်ဆိုပေမဲ့သုံးနိုင် space ကတိတ်ပြီးတော့ကွာလိုက်လို့မဟုတ်ဘူးဒါပေမဲ့ဈေးကတော့ဒီအတိုင်းပဲနှစ်ဆနီးပါကွာနေတယ် OnePlus ကြိုက်တဲ့သူတွေတော့ OnePlus Nord ကအခုချိန်မှာ Anten 5G ကအဆင်ပြေဆုံးပဲအသင့်တော်ဆုံးပဲသူရဲ့ဈေးနဲ့ပြန်ရတဲ့ space တွေနဲ့အဲဒီ Pixel 4a 5G ကတော့တော့ Pixel Fan 660เนาะ 4a AC သုံးနေတဲ့ဆိုရင်တော့ကဆိုလို့ရှင်တော့ဒီကောင်ကတော်တော်လေးကို fine နေပါတယ်။ဘက်တရီအနေနဲ့ပြောမှာဆိုရင်ဒီကောင်ကိုကျွန်တော်မနေ့ကနေ့လေ10နာရီလောက်ကနေယူလာရပါတော့ 100% ဖြည့်လာတယ်။ကျွန်တော်ဒီမှာသုံးတယ်တညလုံးသုံးတယ်ဒီမှာ line လည်းမီတစ်ချက်မမီတစ်ချက်နဲ့ဆိုဘက်တရီကတော်တော်လေးတော့ drain နေပါတော့။ဆိုတော့အခုကျွန်တော်ဒီ video ရိုက်နေချိန်မှာဒီကောင်မှာဘက်တရီက1300ခန့်တော့ 30% ကျန်သေးရယ်။ဆိုတော့ဒီကောင်ရဲ့385mAh battery လေးကပြောမှဆိုလို့ရှိရင်တော်တော်လေးအလုံးဖြစ်တယ်လို့တော့ပြောလို့ရတယ်ကျွန်တော်တရက်တာကို AC နည်းနည်း harsh ဖြစ်တဲ့ environment မှာဒီကောင်လေး survive ဖြစ်နိုင်တယ်ဆိုတော့သုံးနည်းကြည့်ပြီးတော့အားလုံးကျေးဇူးများတင်ပါတယ်ကျွန်တော်တို့နည်းနည်းလေး explore လေးထပ်ပြီးလောက်လိုက်အောင်မယ်